င်္ဂလာပါရှင်ကရင်ပြည်နယ်ထဲမှာဧပြီလကစပြီးတော့ရာသီဥတုပူပြင်းလာတဲ့အတွက်ရေတွေခန်းချောက်လာပြီးတောက်သုံးရေရှားပါးမှုတွေနဲ့ကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ကယားပြည်နယ်ဖရူဆိုမြို့နယ်တော်ခုအုပ်စုထဲမှာကလေးတွေရဲ့ပညာရေးအတွက်အလဲတန်းကြောင့်တကြောင်ရရှိဖို့အတွက်တောင်းဆိုနေကြပါတယ်။ရခိုင်ပြည်နယ်မှာတော့ကျေးရွာဆက်တင်ကျောင်းထဲမှာတပ်မတော်ကဖမ်းဆီးစစ်ဆေးနေစဉ်ပြစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်ရွာသား6ဦးသေဆုံးပြီး10ဦးကတော့ဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့ကြပါတယ်။ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်တဲမှာဧပြီလကစပြီးတော့ရာသီဥတုပူပြင်းလာတဲ့အတွက်ကျေးရွာတွေတဲမှာရေတွေခန်းချောက်လာပြီးလက်တလုံးမှာတော့တောက်သုံးရေရှားပါးမှုတွေနဲ့ကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။အဝီစီတွင်တောက်ရေတွင်မြင်းနဲ့စမ်းချောင်းတွေလည်းခန်းချောက်သွားတယ်လို့သိရပါတယ်။ရွာနာကချောင်းတွေအပြင်တွင်းရေအလုံးခန်းချောက်ကုန်ပြီဖြစ်တဲ့အတွက်ရွာမှာအခုဆိုရင်တောက်သုံးရေလုံးဝမရတော့ဘူး။လူဦးရေ600ကျော်အတွက်တမိုင်လောက်ဝေးတဲ့ခလဲရွာကိုနေအမျိုးမျိုးနဲ့ရေသွားယူနေကြရတယ်လို့နောင်တရွာအုတ်ချုပ်ရေးမှူးဦးညွန့်စိန်ကကရင်သတင်းစင်ကိုပြောပြပါတယ်။တဝင်းရှိသူတွေဘက်ကလာပြော့တူးပေးထားတဲ့အဝီစီတွင်းတွေလည်းရေနေနေတာကြံရှိပြီးရေလာလူတဲ့အဖွဲတွေအပေါ်မှာမိခိုတုံးဆွေးနေကြရတယ်လို့ဦးညွန့်စိန်ကဆက်ပြောပါတယ်။ကြာအင်းစိတ်ကြီးမြို့နယ်တဲကကျေးရွာအများစုမှာမြစ်ချောင်းဆန်းရည်နဲ့ရေရင်းတွေကိုနေအမျိုးမျိုးနဲ့ထုတ်ယူတုံးဆွေးနေရပြီးဧပြီလပထမအပတ်ကစတင်ပြီးတော့ရာသီဥတုပိုမိုပူပြင်းလာတဲ့အတွက်ရေခန့်ချမှုတွေဖြစ်လာတာဖြစ်ပါတယ်။ယာယီတူးပေါ်ထားတဲ့တွင်းရည်နဲ့ရေလာလူတဲ့အဖွဲတွေအပေါ်မှာပဲမိခိုတောက်သုံးနေရတယ်လို့ဒေသခံတွေကဆိုပါတယ်။ဧပြီလကိုရောက်တိုင်းကြိုင်းစိတ်ကြီးမြို့နယ်တဲကခလဲနောင်တက်ခလဲရွာလေးတွေအပါအဝင်တခြားကျေးရွာအတော်များများမှာတောက်သုံးရေရှားပါးမှုပြဿနာကိုနှစ်စဉ်ရင်ဆိုင်ကြုံတွေ့နေရတယ်လို့သိရပါတယ်ရှင်။ကယားပြည်နယ်ဖရူဆိုမြို့နယ်တော်ခုအုပ်စုထဲမှာရှိတဲ့ကလေးတွေရဲ့ပညာရေးအတွက်အလဲတန်းကျောင်းတစ်ကျောင်းရရှိဖို့အတွက်တောင်းဆိုနေကြပါတယ်။အလဲတန်းကျောင်းတကျောင်းတိဆောက်ပေးစီချင်တယ်လို့ဒေသခံတွေကိုစားပလဲလဲကျေးရွာကဥမိုးဆက်ကပြောပါတယ်။ဒီပရဆူမြင့်နဲ့တောက်ကိုအစုတောက်စုလုံးပါမလို့ကျောင်းမှမရသေးဘူး။အဲခုလဆက်အဲ့ဒီပလဲလဲကျောင်းမှမလို့ကျောင်းဒီနေ့မှပဲရတယ်။ပလဲလဲကျေးရွာဟာလမ်းပန်းဆက်သွယ်ရေးခက်ခဲနေစေဖြစ်ပါတယ်။မိသားလမ်းသာဖောက်လုပ်ထားသေးတဲ့အတွက်မိုးရင်းကာလမှာလည်းသွားလာရေးအလွန်ခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်။ကျေးရွာပေါင်း17ရွာရှိပေမဲ့ဒီနေ့ချိန်တိအလဲတန်းကျောင်းမရှိသေးတဲ့အတွက်သူတို့အနေနဲ့အထူးလိုအပ်နေတယ်လို့ဦးမိုးဆက်ကဆက်ပြောပါတယ်။ဟောပြီးခဲ့တဲ့2006ကအဲပလဲလဲကျေးရွာမှာမလို့ကျောင်းတောင်းထားပါတယ်။ဒါပေမဲ့အခြေအနေကအကြွေးမလို့ကျောင်းကိုတောက်ဆုံးမယ်ဆိုလို့ရှိရတယ်။ဒါပေမဲ့အခြေကမလို့ကျောင်းရှောက်ရမယ်ဆိုရင်ကျောင်းဆရာမတွေကကုဖကူငားရမယ်ပြောတော့အခြေကကျောင်းဆရာမတွေငားရမယ်ဆိုရင်မလို့ကျောင်းဆိုမရရင်လည်း6တာ9တာ10လောက်တရားတရားခွေရမယ်ဆိုလို့ဆိုကြောက်စရာဆံမတွေက၄၅ရောင်း၅မယ်ဆိုအဲဒီကြောက်စရာဆံမရဲ့လဆောက်မပြေးနိုင်အဲ့ဒါနဲ့ဒါဆိုမျိုးကြောင်းမလျှောက်နိုင်တော့မယူနိုင်တော့ပါပြီးခဲ့တဲ့2018ခုနှစ်ပညာသင်နှစ်ကုန်ပိုင်းမှာမူလွန်ကြောင်း၅ရန်းအထိရရှိခဲ့ပေမဲ့အလဲတန်းအထက်တန်းကိုဆက်လက်ပညာစီးပူးနိုင်ဖို့အတွက်တခြားဒေသကကျောင်းတွေမြို့ပေါ်ကကျောင်းတွေမှာတွားရောက်ပြီးတော့ပညာသင်စီးပူးနေရတာကြောင့်အခက်အခဲတွေရှိနေတယ်လို့ဒေသခံကျောင်းသားမိဘတွေကပြောပါတယ်။စီးပွားရေးလုပ်ငန်းတွေအဆင်မပြေတာကြောင့်အိမ်မှာမွေးမြူထားတဲ့ကြက်ဝက်နွားတွေကိုရောင်းပြီးသားသမီးတွေကိုပညာစီးပူးစေတယ်လို့ပြောပါတယ်။တခြားနေရာမှာပညာမရှိဘူးချင်တဲ့ကလေးတွေအများကြီးရှိတယ်လို့ပလဲလဲကျေးရွာကကျောင်းအောင်ဆရာမကြီးကပြောပါတယ်။တော့လေဆိုမိပါတယ်ဇာဝနီရဲ့စီမပြေတော့မထားပေးနိုင်လဲလက်ရှိတဲ့တချို့ကလေးတွေလည်းအိမ်နဲ့မခွဲချီတော့ညမှာကျောင်းမရှိတော့တခြားညမှာတဲမျိုးတွေနဲ့တဲတော့မပြောလေအဲ့ဒါတပြေးလာရမြားပလဲလဲကျေးရွာမှာတော့ကျောင်းသားဦးရေ50ကျော်ရှိပြီးဆရာမ9ယောက်ရှိတယ်လို့ပြောပါတယ်တော်ခုအုပ်စုအတွင်းမှာရှိတဲ့ကျေးရွာတိုင်းကိုအစိုးရကချထားပေးတဲ့ကျောင်းတွေရှိပေမဲ့လည်းမူလတန်းအထိသာရှိတယ်လို့သိရပါတယ်ရှင်ရခိုင်ပြည်နယ်ရသေးတာမြို့နယ်ကြောက်တန်းကျေးရွာတွေကအထက်ကစာတင်ကျောင်းထဲမှာတပ်မတော်ကဖမ်းဆီးစစ်ဆေးနေစဉ်ပြစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်ရွာသား6ယောက်သေဆုံးပြီး10ဦးကတော့ဒဏ်ရာအပြင်းထန်ရရှိခဲ့ကြပါတယ်အ
ခုမြင်နေရတာကတော့ရသေးတောင်မြို့နယ်ကြောက်တန်းရွာမှာမေလ၂ရက်နေ့ကတနက်နေ့ပြစ်ခတ်ခံရမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့သူတွေကိုလူမှုအဖွဲ့အစည်းတွေကဥဆောင်ပြီးတော့စစ်တွေစေယုံကြီးကိုပို့ဆောင်နေကြတာပါကြောက်တန်းကျေးရွာသား300လောက်ကိုအဲ့ဒီရွာကစာတင်ကြောင်းတဲကိုခေါ်ယူပြီးတော့မေလ၁ရက်နေ့ကနေတက်မတော်ကအေအေနဲ့ပတ်သက်မှုရှိမရှိစစ်ဆေးခဲ့တယ်လို့စစ်ဆေးခံနေရတဲ့သူတွေကဆိုပါတယ်အဲ့လိုမျိုးစစ်ဆေးနေစဉ်မှာမေလ၂ရက်နေ့မနက်၂နာရီလောက်မှာရွာသားတွေထဲကစိတ်ဝိညာဉ်ရှင်တယောက်ကပြေးလို့ထအော်လိုက်တဲ့အတွက်ရွာသားတွေကြောက်လန့်တကြထွက်ပြေးတဲ့အခါအခုလိုမျိုးတနက်တွေနဲ့ပြစ်ခတ်ခံရတာဖြစ်တယ်လို့ဒဏ်ရာရရှိသူတွေကပြောပါတယ်အချိန်မတော်ည၂နာရီလောက်မှာယူတယောက်ရဲ့ဖောက်ပြန်မှုကြောင့်ထင်ပါတယ်အယူဆိုတာကစိတ်မခိုင်တဲ့လူတယောက်ပေါ့လေသူရောနဲ့ဟိုလူတွေကဟိတ်ပြေးပြီးလိုက်ပြေးဆွေးပြီးလိုက်ပြစ်တော့မိနစ်15မိနစ်မိနစ်20လောက်ရှိပါတယ်တေလူတေရှင်လူရှင်ဒဏ်ရာသူတွေအများကြီးပါပဲအခုလိုဒေသခံတွေတေဆုံးဒဏ်ရာရတဲ့ဖြစ်စဉ်ဟာမတရားဘူးလို့လဲမိသားစုဝင်တွေကပြောပါတယ်ကျွန်တော်ပြောရမယ်ဆိုတော့ကျွန်တော်ပြောရမယ်ဆိုရင်မတရားပဲခံရတယ်လို့ပြောချင်ပါတယ်အပြစ်မရှိဘဲနဲ့တသက်မဲ့အပြစ်ရှာနေပါတယ်မတရားရွာသူရွာသားတွေကိုခေါ်ပြီးတော့နှိပ်စက်နေတာပါတသက်နှိပ်စက်နေတာကျမတို့ပြောမယ်ဆိုရင်တရားမမျှတလို့လှုပ်တာပေါ့လေတသက်မဲ့အနိုင်ကျင့်တာပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကဘူမူကြီးဝင်းစောဦးကတော့စစ်ဆေးခံရတဲ့ရွာသားတွေဟာလုံခြုံရေးတပ်ဖွဲ့ဝင်တွေစီကနေတနက်တွေကိုလူယူတဲ့အတွက်ပြစ်ခတ်နေနေရတာလို့မီဒီယာတွေကိုပြောဆိုထားပါတယ်ဒီလိုစိတ်မကောင်းစရာဖြစ်စဉ်တွေပေါ်ပေါက်လာတဲ့အတွက်ဒေသခံတွေကိုတန်တရားနဲ့ဖမ်းဆီးစစ်ဆေးတဲ့အခါပြထန်းထားတဲ့ဥပဒေလှုပ်ထုံလှုပ်နီးတွေနဲ့အညီဖန်းစည်းစစ်ဆေးမေးမြန်းသင့်တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကနေတဆင့်သက်ဆိုင်ရာအဖွဲ့အစည်းတွေကိုအမြန်ဆုံးညွှန်ကြားပေးဖို့တိုက်တွန်းတဲ့အရေးကြီးအဆိုကိုကျင်းပနေတော့ဖြစ်တဲ့ရခိုင်ပြည်နယ်လွတ်တော်မှာတင်သွင်းရတဲ့အထိဖြစ်နေရပါတယ်ဒီရတော့ဟာဟို2008ဖွဲ့စည်းပုအဓိကကတော့2008ဖွဲ့စည်းပုအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ရမယ်ဆိုပြီးတော့ပြောထားတဲ့တက်မတော်ကလူတွေပေါ့လေနေနိုင်ငံဖွဲ့စည်းအားလုံးဟာဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်နဲ့အညီစစ်ဆင်မြင်မြဲစေချင်တယ်။မဖမ်းရမစီးရလို့ကျွန်တော်တို့ကမပြောဘူး။ဥပဒေနဲ့အညီဖမ်းဆီးစစ်ဆေးလို့ရပါတယ်။အဲ့ဒါကိုပဲကျွန်တော်တို့ကဥပဒေမဲ့ဥပဒေပြင်မာကမလုပ်စေချင်ပဲဥပဒေအတိုင်းပဲဖမ်းဆီးစစ်ဆေးနိုင်မှုအတွက်ကိုအရေးကြီးအဆိုတင်သွင်းရတာဖြစ်ပါတယ်။အဲ့ဒီအဆိုနဲ့ပတ်သက်ပြီးရခိုင်ပြည်နယ်လွတ်တော်မှာဆက်လက်ဆွေးနွေးဖို့ကိုလည်းအတည်ပြုနိုင်ခဲ့ပါတယ်ရှင်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကချင်လူထုကနေပေါင်းစည်းပေးတဲ့ကချင်ပါတီပေါင်းစည်းအဖွဲ့ကိုကချင်ပြည်နယ်ပြည်သူ့ပါတီကချင် State People Party အမည်နဲ့တရားဝင်ပါတီထူထောင်ခွင့်ပြုလိုက်ပြီလို့သိရပါတယ်။ဒါကြောင့်ပါတီဆိုင်ရာရုံးလိပ်စာအလံလိုဂိုတွေကို April 30ရက်နေ့ကနေပြည်တော်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်စီကိုတွားရောက်တင်ပြခဲ့တယ်လို့ KSPP ပါတီတာဝန်ရှိသူတွေကပြောပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလည်းအခုမေလ20ရက်ဝန်းကျင်မှာ KSPP ပါတီမှတ်ပုံတင်ပေးပို့လာရင်ကချင်ပြည်နယ်ပြည်သူတွေကိုတရားဝင်အသိပေးခြင်းအခမ်းအနားမြစ်ကြီးနားမှာပြုလုပ်သွားမယ်လို့ပြောပါရယ်ပထမဆုံးအဖြစ်ကချင် State ပါတီနာမည်နဲ့2018ဒီဇင်ဘာလ18ရက်နေ့မှာမှတ်ပုံတင်ခဲ့ရာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလက်မခံတဲ့အတွက်ကချင် State People Party နာမည်နဲ့ပြန်ပြီးတော့တင်ခဲ့တာဖြစ်ပါရယ်KSPP ပါတီကိုကချင်ဒီမိုကရက်တစ်ပါတီ KDP ကချင်ပြည်နယ်ဒီမိုကရေစီပါတီ KSDP စီလုံးညီညွတ်ရေးနဲ့ဖွံ့ဖြိုးရေးပါတီကချင်ပြည်နယ် UDPKS တို့ပေါင်းစည်းခဲ့ပါတယ်။မွန်ပြည်နယ်မော်လမြိုင်တန်ဖြူစရက် BOD လမ်းပိုင်းကိုအချိန်မီပြုပြင်ပေးဖို့အဆိုကိုတင်သွင်းခဲ့ကြပါတယ်။အေကိုကုမ္ပဏီက BOD စနစ်နဲ့ဆောင်ရွက်နေတဲ့မော်လမြိုင်တန်ဖြူစရက်လမ်းပိုင်းကိုအစိုးရအဖွဲ့နဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကအချိန်မီပြုပြင်ပေးဖို့မေလ3ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်မွန်ပြည်နယ်လွတ်တော်73ကြိမ်မြောက်ပုံမှန်အစည်းအဝေးမှာတထုံမျိုးနယ်မဲဆန္ဒနယ်အမှတ်နဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးအောင်ကျော်သူကအဆိုတင်သွင်းခဲ့တာဖြစ်ပါတယ်။အဲ့ဒီလမ်းမိုင်းဟာသက်ဆိုင်ရာကုမ္ပဏီကသူတို့ရဲ့အကျိုးမြတ်အတွက်ရင်းနှီးမြှုပ်နှံကြတာဖြစ်ပြီးပြည်နယ်အစိုးရရန်ပုံငွေနဲ့ကုန်ကြခံနေတဲ့တံပြူစီရဲ့ရေးလမ်းမိုင်းနဲ့နှိုင်းရှင်မယ်ဆိုရင်အရေးသွေးပြည့်မီတာမရှိဘဲပြည်သူတွေအတွက်အသက်အန္တရာယ်ဖြစ်ပေါ်နေတာကြောင့်အခုလိုမျိုးအဆိုတင်သွင်းရတာဖြစ်တယ်လို့ဦးအောင်ကျော်သူကဆိုပါတယ်။အသက်ဆိုင်ရာဌာနကလည်းမေးရတဲ့စီမှာအာရင်းစီး2000ကျော်နေပြီ2000 4000နဲ့5000ကျားရှိနေပြီမုဒုံမော်လမြိုင်လမ်းကြောင်းမှာ4000နဲ့5000ကျားရှိနေတော့တေးကြတဲ့အနည်းဆုံးကတော့ဒါက48ပြည်လေးလမ်းသွားခင်းကိုခင်းပေးရမယ်။ဒါမခင်းပေးဘူးဆိုရင်တော့ဒါအရေးယူမှုပိုင်းတွေဆက်လက်ဆောင်ရွက်တင်တယ်လို့ပဲမြင်ပါတယ်။မော်လမြိုင်စည်းကြိုကနေဖားအောက်အထိလမ်းအကျယ်ပေ90လောက်ရှိပေမဲ့အလယ်24ပေကိုပဲနိုင်လုံကတ္တရာခင်းထားတာဖြစ်ပါတယ်။
ရင်တွေကနိုင်လုံကတ္တရာပေါ်တက်မောင်းကြတဲ့အတွက်ရင်မတော်တဆမှုတွေဖြစ်ပေါ်နေတယ်လို့ဦးအောင်ကျော်သူကဆိုပါတယ်အဲ့ဒီအဆိုကိုပေါင်မျိုးနယ်မဲဆန္ဒနယ်အမှတ်1ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးထွန်းမင်းအောင်ကလည်းထောက်ခံခဲ့တဲ့အတွက်မူပြည်နယ်လွတ်တော်မှာဆွေးနွေးဖို့လက်ခံခဲ့ပါတယ်အရှိ38မိုင်ရှိတဲ့မော်လမြိုင်တန်ဖြူစရက်လမ်းပိုင်းကိုအေးကိုမိသားစုဆောက်လုပ်ရေးကုမ္ပဏီက2011ခုနှစ်ကစပြီး BOT စနစ်နဲ့လုပ်ကင်ခွင့်ရရှိခဲ့ပါတယ်လက်ရှိမော်လမြိုင်ကနေဖားအောက်အထိလမ်းပိုင်းကိုနိုင်လုံကတ္တရာကိုလမ်းအလယ်မှာပဲခင်းထားပေးတဲ့အတွက်လမ်းမခုံးမြင့်နေမှုကြောင့်ရင်မတော်တဆမှုတွေမကြာခဏဖြစ်ပွားနေတယ်လို့ပြည်သူတွေအကြားဝေဖန်မှုတွေမြင့်တက်နေတာဖြစ်ပါရဲ့ရှင်အလုသမအခွင့်အရေးတွေကိုတန်းတူခန်းစားခွင့်ရရှိဖို့အတွက်ထိုင်းနဲ့မြန်မာအစိုးရကိုထိုင်းနိုင်ငံချင်းမိုင်ကအလုသမအရေးလှုပ်ရှားနေကြတဲ့အဖွဲ့အစည်းတွေကစုပေါင်းတောင်းဆိုလိုက်ကြပါတယ်မေလ1ရက်နေ့ဟာကမ္ဘာအလုသမနေ့ဖြစ်တဲ့အတွက်ထိုင်းနိုင်ငံကအလုသမအရေးလှုပ်ရှားနေတဲ့အဖွဲ့အစည်း15ဖွဲ့ကစုပေါင်းပြီးချင်းမိုင်မြို့မှာအခမ်းအနားကျင်းပခဲ့ပါတယ်ထိုင်းအစိုးရအဖွဲ့အလုသမားရေးရဌာနအလုသမားရေးလှုပ်ရှားနေတဲ့သူတွေအလုသမားတွေအယောက်တရာခန့်တက်ရောက်ခဲ့ကြပါတယ်တည်တက်ခိုင်မြဲတဲ့အလုသမားကတ်တွေကိုလှုပ်ပေးဖို့အသက်60နှစ်ထိအလုလုခွင့်ပေးဖို့ပတ်စပို့မဟုတ်ပဲထိုင်းအစိုးရကထုတ်ပေးတဲ့တခြားကတ်တွေကိုကန်ဆောင်ထားတဲ့သူတွေခရီးသွားတဲ့အခါမှာထောက်ခံစာတွေတောင်းဖို့မလိုပဲထိုင်းနိုင်ငံအတွင်းကိုသွားလာနိုင်ဖို့ကြောင်းပိတ်ချင်းအသက်15နှစ်ကနေ18နှစ်အတွင်းရွှေ့ပြောင်းအလုသမားကလေးတွေအလုလုနိုင်ဖို့အလုသမားအခွင့်အရေးတွေကိုတန်းတူရရှိဖို့စရာတွေကိုထိုင်းအစိုးရကိုတောင်းဆိုကြပါတယ်ဒီဟောက်ခါလို့ဘန်ဟောင်းပူလောင်နေတဲ့နေရာနဲ့အေဂျင့်နဲ့နေရာထိုင်းနိုင်ငံနဲ့ဝင်ရောက်ခိုးလုံလာတဲ့အလုသမားတွေကိုကြည့်ရှုစောင့်ရှောက်ပေးစီခြင်းပါတယ်ဒီထိုင်းနိုင်ငံမှာအလုလုပြီးအတွေ့အကြုံနဲ့အရေးချင်းတွေရရှိသွားပြီးကိုယ့်နေရက်ကိုပြန်တဲ့အခါမှာအလုရရှိဖို့စီစဉ်ပေးစီခြင်းပါတယ်1890ခုနှစ်လောက်ကစပြီးကမ္ဘာအလုသမားနေ့အခမ်းအနားကိုနှစ်စဉ်ကျင်းပလာခဲ့တာဖြစ်ပါတယ်ရှင်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါရှင်